လက်တော်စုံစမ်းစစ်ဆေးကော်မရှင် Independent Commission of Inquiry Icoe ရဲ့အပိသက်အစီရင်ခံစာကိုအသေးစိတ်လေ့လာနေပြီးအဲ့ဒီအစီရင်ခံစာကိုအသေးစိတ်လေ့လာပြီးပါကလိုအပ်တဲ့ဆောင်ရွက်မှုတွေကိုဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ဓမ္မရသတင်းမှန်ပြန်ကြားရေးအဖွဲ့ဒုတိယကထဗိုလ်ချုပ်ထွန်းထွန်းညီကပြောကြားပါဗျာ။ဇန်နဝါရီလ23ရက်နေ့ကနေပြီးတော့မှရှိတဲ့စစ်သမိုင်းပြတိုင်းမှာပြုလုပ်တဲ့ဓမ္မရသတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာ Icoe အစီရင်ခံစာနဲ့ပတ်သက်ပြီးမေးမြန်းမှုကိုပြန်လည်ဖြေကြားရမှာဗိုလ်ချုပ်ထွန်းထွန်းညီကအဲ့လိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ICOE အစီရင်ခံစာနဲ့ပတ်သက်ပြီးခုံရုံးခွဲဆစစ်မှုတွေပြုလုပ်ဖို့ရှိလာပါကလက်ရှိမှာဗိုလ်ချုပ်မြတ်ကျော်ခေါင်းဆောင်နဲ့စုံစမ်းဆစစ်ခုံရုံးခွဲရှိနေပြီးအဲ့ဒီဖွဲ့နဲ့ဆက်လက်ဆစစ်ဆောင်ရွက်သွားမှာဖြစ်တယ်လို့ဗိုလ်ချုပ်တောင်းနိုင်ကပြောကြားပါဗျာ။နာပြည့်စုံပြီးအခြေသွားတဲ့မှာပါတော့ပါတယ်။ဒီတိတုတ်ရတဲ့ရှိတာ။ဟုတ်ကဲ့တော့အတင်းစီလေ့လာလို့ဆိုတော့အချိန်ကြာတော့ရှိတယ်။ဒါနဲ့စာမျက်နှာ၄ရက်နဲ့ပါလို့ကျွန်တော်ပြောပြီးခဏပဲဆက်လာကြည့်ပေါ့ဘယ်လိုဘယ်လောက်ထိချိန်ရောလဲ။ဒါပေမဲ့ဒီကမှကျွန်တော်တို့ဆက်လက်ဟို following up ဒီလုပ်ပြီးရှိပါဘူး။ဒါဆိုတော့အသေးစိတ်ဒီဒီလေးလာအဆင်ပြေပါအောင်နော်။အချိန်ကာလတိုင်းကျွန်တော်တို့ပြောလို့တမရော်သားတွေကျူးလွန်ခဲ့တဲ့ပြစ်မှုတွေနဲ့ပတ်သက်ပြီးစစ်ဘက်ဆိုင်ရာတရားစီရင်ရေးနဲ့သာဆောင်ရွက်သွားမှာဖြစ်ကစစ်ဘက်ဆိုင်ရာတရားစီရင်ရေးလုံထုံးလုံနည်းအတိုင်းစစ်ဘက်တရားစီရင်ရေးရဲ့မူပေါင်းအတွင်းကသာဆောင်ရွက်သွားမှာဖြစ်တယ်လို့ဗိုလ်ချုပ်တောင်းနိုင်ကပြောကြားပါဗျာ။လွတ်လပ်သောစုံစမ်းစစ်ဆေးကော်မရှင် Independent Commission of Inquiry ICOE ရဲ့အပိသက်အစီရင်ခံစာကိုဇန်နဝါရီလ20ရက်နေ့ကနိုင်ငံတော်သမ္မတထံကိုတင်ပြခဲ့တာဖြစ်ပါတယ်။